မင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာဒီကနေ့စက်တင်ဘာ3ရက်နေ့မှာထွက်ရှိလာတဲ့သတင်းစာ channel တွေရဲ့ကောင်းလို့ရသတင်းတွေကိုထုတ်လို့တင်ဆက်ပေးနေတဲ့ဒီဗီဗီရဲ့သတင်းစာဘောကဖတ်ဆိုင်မှာအစီအစဉ်ကိုကျွန်တော်ပြဖို့အောင်လေတူကျွန်တော်ပြဖို့ကြော်လို့တင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကိုပြဖို့ကြော်ပြီပထမဆုံးကျွန်တော်တို့သတင်းကောင်းတွေဖတ်ပြမယ်အချိန်မှာတော
င်စီပူပေါင်းကော်မတီကအမျိုးသားညီညွတ်သောဒီမိုကရက်တစ်ပါတီဥက္ကဋ္ဌမူပင်မျိုးနဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးစိန်ဝင်းကဒါနှုတ်ထွက်စာတင်လိုက်ပါတယ်ဗျ။ဟုတ်ပါတယ်ခင်ဗျာ။ဒါမူပင်မျိုးနဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးစိန်ဝင်းဟာဆိုရင်ဒါ2015ရွေးကောက်ပွဲမှာ NLD ပါတီကနေကျွန်တော်တို့ဝင်ရောက်ရှင်းပြပြီးအနိုင်ရခဲ့ကိုယ်စားလှယ်လည်းဖြစ်ပါတယ်။ဒီကိုယ်စားလှယ်ကနောက်ပိုင်းမှာတော့ဒါ NLD ပါတီကနေပြီးနှုတ်ထွက်ပြီးတဲ့နောက်ပိုင်းမှာပါတီကိုထောင်တဲ့ဒီပါတီကိုထောင်ခဲ့တယ်ထောင်ပြီးလက်ရှိမှာ45ကော်ပိုရိတ်မှာကျွန်တော်တို့ဟိုသူကပါဝင်နေတယ်တိုးတော်လည်းပဲအခုချိန်မှာတော့ဒီလိုမျိုးတွေပြောဆိုပြီးတော့ထွက်သွားတာလည်းတွေ့ရတယ်ဗျ။ဟုတ်ကဲ့ပါကိုပြောကြရေးဒီ45ကော်မတီမှာဆိုရင်တော့ဗောနော်ဒီအချိုးကြပါဝင်တဲ့ကိုစရိန်နဲ့ဖွဲ့တာအဓိကတော့လက်ရှိအနာပါတီဖြစ်တဲ့အမျိုးသား LLD ရဲ့လွတ်တော်ကိုစရိန်အများဆုံးပါဝင်တယ်အဲ့ဒီအများဆုံးပါတဲ့ကြောင့်တချို့နေရာမဲခွဲဆုံးဖြတ်ရမှာဗောနော်ဒီအနိုင်ကျင့်သူလို့ဖြစ်တယ်ဆိုပြီးတော့သူကဒီသူရဲ့နှုတ်ထွက်စာမှာဗောတင်ပြထားတယ်ဗျဟုတ်ကဲ့ပါဒါဒီတမိုင်းတရခံအဖြစ်မခံနိုင်ဆိုတဲ့ကိစ္စကတော့ဒါကတော့တခုဗောနော်အဲဒီအဲ့ဒီအချက်ပါဝင်နောက်ထပ်3-4ချက်ကလည်းရှိသေးတယ်ချက်လည်းရှိပါသေးတယ်ဒါပေမဲ့သူကတော့အမှန်တကယ်တမ်းပြောရရင်တော့ဒါကျွန်တော် NLD ပါတီကနေဝင်ရောက်ရှင်ပြိုင်ပြီးတော့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဖြစ်လာသူတူပါလက်ရှိမှာတော့ဒီ45ဦးကော်မတီ NLD ဦးဆောင်တဲ့45ဦးကော်မတီရဲ့ဖွဲ့စည်းပုံအခြေခံပြင်တဲ့ကိစ္စမှာတော့ဒါနှုတ်ထွက်သွားပါဘူးဟုတ်ပါနောက်ထပ်ကျွန်တော်စီးပွားရေးသတင်းတစ်ခုရွေးချယ်ထားတယ်အဲ့ဒါတော့ဒါမနေ့ကညပိုင်းကပေါ့နော်ဖြစ်ခဲ့တာပေါ့ဒီအရေးပေါ့သတင်းတစ်ခုပါပဲဟုတ်ဘန်နေနဲ့ပတ်သက်ပြီးတော့ဘ ഹു ဘန်ဒုဥက္ကဋ္ဌကဒီလွှတ်တော်မှာဖြေကြားချက်ဟာတဲ့ဘိုးဘန်ရဲ့ယက်တီချက်မဟုတ်ဘူးတဲ့ဒီလုပ်ငန်းရှင်တွေနဲ့ဆက်လက်ဆွေးနွေးမယ်ဒီဘန်တွေနဲ့ပတ်သက်ပြီးတော့ဗောနော်လက်ရှိပြည်သူတွေအနေနဲ့မစိုးရိမ်ဘူးဆိုပြီးတော့ဒါဘိုးဘန်ကနေအရေးပေါ်သတင်းတစ်ခုဖြစ်ထုတ်ပြန်ကြေညာလိုက်တယ်ဗျဟုတ်ပါတယ်ဗျကျွန်တော်တို့ဒီကာလာကန့်သက်ချင်းငွေလို့ခေါ်တယ်ကျွန်တော် overdraft တွေပေါ့နော် overdraft လုံးတွေဒီချင်းငွေတွေဟာဘန်တွေမှာအများဆုံးရှိနေတယ်ဒီချင်းငွေတွေကိုပြန်ဆက်ရမယ့်အချိန်ရောက်တဲ့အချိန်မှာမဆက်နိုင်တဲ့အတွက်အတူမတက်နိုင်တဲ့အတွက်ပြဿနာဖြစ်ပေါ်ရဲဆိုတဲ့နောက်ဆက်တွဲဖြစ်လာပြီးနောက်ပိုင်းမှာကျွန်တော်တို့ပြည်သူ့လွှတ်တော်မှာဒါလွှတ်တော်ကိုယ်စားလှယ်တူကနေပြီးတော့ကျွန်တော်တို့ဒါဟိုဘိုးဘန်မေကုတ်ထုတ်တယ်မေကုတ်ထုတ်လာတဲ့အခြေအနေမျိုးမှာဘိုးဘန်ဒုဥက္ကဋ္ဌပြန်လဲဖြေကြားချက်ကိုလက်ရှိမှာဘိုးဘန်ရဲ့ယက်တီချက်မဟုတ်ဘူးဆိုပြီးတော့ဒါဘိုးဘန်ပြန်ကျင်ညာရဲဆိုတာဒီကိစ္စတော့တော်တော်ကိုရှုပ်ထွေးပြီးတော့မဖြစ်နေတဲ့အနေထားပါဗျာဟုတ်ကဲ့ပါအခုလက်ရှိပြည်သူတွေချားမှာဆိုရင်လည်းဒီဘန်ကနေပေါ့နော်လုပ်ငန်းရှင်တွေကငွေချီးထားတယ်ဒီငွေတွေကိုတော့ပြန်လဲဟိုလုပ်ငန်းရှင်တွေကပြန်လဲမဆက်နိုင်ဘူးပေါ့နော်မဆက်နိုင်တဲ့ပတ်သက်ပြီးတော့လက်ရှိမှာပြည်သူတွေကအစားပြီးတော့ဒီဘန်တွေပြိုလဲသွားမလားဆိုတဲ့စိုးရိမ်ချက်ကလည်းသူတို့ဝင်နေပေါ့နော်အဲ့လိုစိုးရိမ်ချက်ဝင်တဲ့အချိန်မှာပဲဒီလွှတ်တော်မှာပေါ့ဒီဘိုးဘန်ရဲ့ဒုဥက္ကဋ္ဌကလုပ်ငန်းရှင်တွေကိုပြက်ပြက်တသားအရေးယူရတော့မယ်ပြည်သူတွေကိုထက်ဘာမှအရေးမကြီးဆိုပြီးတော့ဒါပြောဆိုလိုက်ကြပဲပေါ့နော်အဲ့တော့ပြောဆိုရင်နောက်ပိုင်းမှာလို့ဆိုတော့ဒါလက်ရှိမှာလဲဘန်တချို့ကလုပ်ငန်းရှင်တွေကိုတရားဆွဲဆိုရဲဆိုတော့ပြည်သူတွေမှာလဲစိုးရိမ်ချက်မြင့်တက်နေတာပေါ့ဟုတ်ကဲ့ပါဒါဆိုဘန်ငွေကြေးဈေးကွက်နဲ့ဒီဘန်လုပ်ငန်းတွေပြုတ်လဲနိုင်နေဆိုပြီးတော့ဒီလိုမျိုးသတင်းတွေကထွက်ပေါ်လာတဲ့နောက်ပိုင်းမှာနောက်ဆက်တွဲအနေနဲ့ဒီမှာဘိုးဘန်မှာဒုဥက္ကဋ္ဌဦးစိုးသိန်းပေါ့နော်ဘိုးဘန်ဒုဥက္ကဋ္ဌဦးစိုးသိန်းကဒါပြည်သူလွတ်တော်မှာရှင်းတယ်ရှင်းတဲ့ကိစ္စကိုဘူဘန်ကတခါမဟုတ်သေးဘူးဆိုရည်ရည်ချက်သူ့ရဲ့ရည်ရည်ချက်မဟုတ်သေးဘူးဆိုပြီးတခါပြန်ပြီးထုတ်ပြန်လာတယ်ဗျာဒီအချိန်ကြီးကအမှန်တကယ်ဆိုရင်တော့ဒီထက်ပုံမှုပြီးတော့ရှင်းရှင်းလင်းလင်းသိရဖို့လဲတင်းစားရှင်းလင်းပွဲလုပ်ဖို့အသင့်နေတဲ့အချိန်မျိုးတော့တွေးရတယ်ဗျာဟုတ်ကဲ့ပါကိုပြူကြောင်းနောက်ထပ်သတင်းကောင်းတဲ့တစ်ခုတော့ကျွန်တော် The Voice Daily ကမြန်မာဖုန်းကောင်းတဲ့တစ်ခုရွေးချယ်ထားတယ်အဲ့ဒါကလက်ရှိမှာကျွန်တော်ရှမ်းမြောက်တိုက်ပွဲတွေဖြစ်နေရပေါ့နော်ဒီမြောက်ပိုင်းမှာမိတ်၃ဖွဲ့နဲ့ဒီတက်မတော်တို့တိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေအဲ့လိုတိုက်ပွဲတွေဖြစ်နှံ့စွာဖြစ်ပွားနေတဲ့အတွက်အဲ့ဒီရှမ်းမြောက်ဒေသမှာရှိတဲ့ဒီစာသင်ကျောင်းတွေအရဆိုလက်ရှိမှာဆိုရင်ဒါပိတ်ထားတဲ့အခြေအနေဖြစ်တယ်အဲ့ဒီပိတ်ထားတဲ့စာသင်ကျောင်းတွေရဲ့ဒီနေရာမှာပေါ့နော်အစားထိုးပြီးတော့ပြန်သင်ကြားပေးသွားမယ်ဆိုပြီးတော့ဒါမူဆယ်ခရိုင်ပညာရေးမှုယုံကတာဝန်ရှိသူကပြောဆိုထားပါပြီဗျဟုတ်ပါတယ်ခင်ဗျာဒါတိုက်ပွဲဖြစ်နေတဲ့အချိန်မှာကျွန်တော်တို့ဒီကျောင်းကျောင်းသားတွေကခုချိန်ဆိုရင်ကျွန်တော်တို့ကျောင်းတွေပိတ်ထားရတယ်ကျောင်းတွေပိတ်ထားပြီးတော့လုံခြုံရေးအခြေအနေရလဲဒါဟိုကုတ်ခိုင်လို့နန်းခဲလို့နော်ဒါမူဆယ်ခရိုင်တဝိုက်မှာဒီမှာရှိနေတဲ့ကျောင်းတွေတို့ဒါအစားထိုးပြန်သင်ပေးမယ်လို့ပြောပါတယ်ကျွန်တော်တို့တိုက်ပွဲတွေဖြစ်တိုင်းမှာအဓိကတော့ထိခိုက်နေတာကတော့ခြေကံများပြည်သူတဲ့ဒီကျောင်းကျောင်းသားလေးတွေပါဗျာဟုတ်ကဲ့လက်ရှိမှာဆိုတာပိတ်ထားတဲ့စာသင်ကျောင်းပေါင်းကလည်းဒါ46ကျောင်းတော့ရှိရဆိုပမာဏအင်အားအများကိုများတယ်လို့ကျွန်တော်ပြောဆိုလို့ရတာပေါ့နော်ဟုတ်ပါတယ်ခင်ဗျာဒါခြေကံမူလာတန်းကျောင်းတွေပါသလိုမူမူလာတန်းကနေပြီးတော့ထက်တန်းကြည့်တယ်ဒါပေါင်းတယ်လို့လည်းဒီနေရာမှာသိရပါတယ်ဗျာဟုတ်ကဲ့ပါကိုပြေကြော်အေရာအဘောဘယ်ကရွေးချယ်ထားလဲဆိုတော့ပြောပြရအောင်ဗျာကျွန်တော်တို့ဒီသတင်းလေးနဲ့အတူပဲပေါ့နော်ဇတိုက်ဆိုသလိုကျွန်တော်တို့ဒါဒီအေရာအဘောလေးရလဲဒါ The Voice သတင်းစာပေါ့နော်အဲ့မှာ The Voice Daily သတင်းစာမှာပါရှိတဲ့အဘောလေးပါဒါငင်းငယ်စုံမနဲ့လွဲနေသူများတို့ဆိုပြီးတော့အာအေရာရေးသားထားရဗျာငင်းငယ်ဆိုဒီပါလေမြန်မာနိုင်ငံမှာကတိုက်ပွဲများစစ်ပွဲများဖြစ်ပွားနေသည့်မိသည့်အရက်တွေဆိုလူလူလာလာရှိကြသည့်အရာဖြစ်ပါသည်မငင်းငယ်သောမတည်ငြိမ်သောဟူသည့်
မနေငင်းနေတော့သူဟူရေးရှိမီမဟုတ်ပေဆိုပြီးတော့ဒါအကြည့်စပြီးဖွင့်လိုက်ပါတယ်ခင်ဗျာဒါတိုက်ပွဲတွေစစ်ပွဲတွေဆိုအဲ့ဒီဒါအနေနဲ့တိုက်ပွဲစစ်ပွဲကိုတုံးထားတာလို့လည်းတွေ့ရတယ်ဗျာဟုတ်ကဲ့ပါလက်ရှိမှာဆိုရင်ကျွန်တော်ရှမ်းမြောက်မှာဆိုရင်မြောက်ပိုင်းမှာမေး3ဖွဲ့နဲ့မြန်မာတပ်မတော်တို့တိုက်ပွဲတွေနေစဉ်အင်းမြဖြစ်ပွားနေရာကြောင့်ကုန်စည်စည်းမှုတွေရပ်တန့်နေရာကိုကျွန်တော်တွေ့ရသလိုရခိုင်ပြည်နယ်မှာဆိုလဲဒါရခိုင်လက်နက်ကိုင်တပ်ဖွဲ့အေအေနဲ့ပေါ့နော်မြန်မာစစ်တပ်တို့ဒါထိုးစစ်တွေအကြီးအကျယ်ဖြစ်နေရတယ်ကျွန်တော်တော်တော်ကြာပြီဖြစ်ပြီဗျဟုတ်ပါတယ်ခင်ဗျာဒါတိုက်ပွဲတွေလားစစ်ပွဲတွေလားဆိုတော့ဒီမှာအေဂျာဆက်ပြီးပြောထားတာတော့တိုးတော်လဲတဲ့ဝန်လဲစရာကောင်းစီမှာအန်အားတင့်နေရာကောင်းလောက်အောင်တဲ့ဆိုပါပြုပြင်ပြောင်းလဲဖြစ်စဉ်ကြီးနဲ့အတူပေါ်ပေါက်ခဲ့သောပြည်တွင်းငြိမ်းချမ်းရေးဆိုင်ရာခွင့်လန်းများကိုတဲ့ယနေ့အချိန်ထိဖမ်းဆုပ်နိုင်ခြင်းမရှိသေးခြင်းဖြစ်ပြီးဆိုပြီးတော့ဒါဒီစစ်အုပ်ချုပ်ရေးရနေပြီးတော့ကျွန်တော်တို့ဒီလက်အရက်ဖက်အုပ်ချုပ်ရေးပေါ့နော်အဲ့ဘက်တူကိုတဖြည်းဖြည်းနဲ့ရွှေ့ရှားလာတဲ့အချိန်ထိကိုကျွန်တော်တို့ဒီမှာငြိမ်းချမ်းဖြစ်စဉ်တွေအမျိုးမျိုးပေါ့နော်ပြောင်းလဲသွားတယ်ပြောင်းလဲသွားတယ်ဦးသိန်းစိန်ဆိုရလက်ထက်ကနေပြီးတော့ NLD ဆိုရလက်ထက်ဒီအရင်ကတော့ငြိမ်းချမ်းညီလာခံအခုတော့21ရာစုပြင်လို့အမျိုးမျိုးပဲပြောဘလို့ပဲခေါ်လက်ရှိချိန်ကြီးတော့ဒါခွင့်လန်းတော့မရှိသေးဘူးဆိုတော့အဲ့ဒါထပ်ပြောထားရပြဟုတ်ကဲ့ဗျာငញ្ញိုင်းဆွေးနေပွဲတွေကလက်ရှိမှာဆိုလဲရက်တက်နေတယ်လို့တောင်ပြောလို့ရတဲ့အခြေအနေမှာရှိပါတယ်သူတို့27ရာစုပင်လုံညီလာခံဘောနော်သူတို့ကျင်းပဖို့ရည်ရထားတယ်ဒါပေမဲ့လက်ရှိမြေပြင်အခြေအနေမှာဆိုရင်လဲဒါတိုက်ပွဲတွေကပြင်းထန်စွာဖြစ်ပွားနေတယ်နောက်တစ်ခုကကြတော့ဒီကျွန်တော် NCA လမ်းကြောင်း bilateral လမ်းကြောင်းအနေနဲ့ဒီအစိုးရကပေးပို့ထားတယ်ဘောနော်သဘောတူချက်တွေကိုလက်ရှိတိုက်ပွဲတွေဖြစ်ပွားနေတဲ့ဒီတိုင်းသာနာကိုင်းကြီးကလက်မခံအောင်အဲ့ချာမှာဒါဆိုရင်ဆွေးနေပွဲအခြေအနေကရက်တက်နေတဲ့အခြေအနေဖြစ်တယ်ဗျဟုတ်ပါတယ်ဒီနေရာမှာဆိုရင်ဒီဆွေးနွေးပွဲတွေလုပ်တဲ့နေရာမှာပေါ့နော်တစ်ဖက်ပိတ်ဈေးစစ်တီးအလေးထားနဲ့မရရင်ရှင်ရရင်စီတမင်းဆိုတဲ့သဘောတူရာကြီးစုနေတဲ့မြန်မာနိုင်ငံကြီးမှာတဲ့အခက်ခဲများရှိပြီးနေတယ်ပဲပေါ့နော်တကယ်တမ်းအခွင့်အလမ်းတွေကိုတော့ဝေးတဲ့ဝေးသွားနိုင်တယ်ဆိုပြီးဆက်ရေးထားတယ်ဗျနောက်ပြီးတော့မတူခွဲခြားမှုများပေါ့နော်စာနယ်နားလည်နိုင်စွာရှိဖို့လိုတယ်ဒါအပြင်ငြိမ်းချမ်းရေးဟူသောရုပ်လုံးကိုပြည်ပြင်လာဖို့ဆိုရင်တူဦးပေါ်တူဦးအသာစီးရလို့ဘူးအလေးပေးနေလို့ရှင်တော့လူကြားကောင်းအောင်ဒိုင်ယန်လော့များပင်ဖြစ်ပြီးတော့ပဲတော့မှာပေါ့နော်ငင်းငိမ့်ဆုံမှန်နဲ့ကတော့လွဲနေဦးမယ်ဆိုပြီးအေဒီတာကနေပြီးတော့ရေးသားထားတယ်ဗျာဟုတ်ကဲ့ပါသူအေဒီတာကဒါပြောဆိုထားတာလက်ရှိငင်းငိမ့်ဖြစ်စဉ်နဲ့ပတ်သက်ပြီးတော့တောင်းနေတဲ့ဘက်တစ်ဖက်မှာနေမဲ့အစားအများပြည်သူရဲ့ဒီတော့အသက်အိုးရဲ့စီးစိမ်ကိုအမှန်တကယ်ငင်းငိမ့်လူလာချက်နဲ့ဆွေးနွေးဖို့ဆိုရင်ဒါတိုက်တွန်းထားတဲ့အခြေအနေလည်းဖြစ်နေတယ်ဟုတ်ကဲ့ပါငင်းငိမ့်ဆွေးနွေးဒီပိုင်းဆွေးနွေးပွဲတွေမှာကြုံတိုင်းမှာတော့တောင်းဆိုမှုတွေတာကြီးရလုံမှုတွေဒီຢာတွေပဲကျွန်တော်တို့ဒါတစ်ဖက်နဲ့တစ်ဖက်ဟိုဆွဆွဲပြစ်တင်ဝေဖန်မှုတွေနဲ့ပဲကျွန်တော်တို့ကဒါတွေတွေ့နေရတဲ့အနေထားပါဒီပုံမှာဟိုဖြစ်တဲ့နဲ့ဖြစ်တိုက်တဲ့ပုံမှာကျွန်တော်တို့အခြေခံကြကြနဲ့ဆွေးနွေးတာတော့ဒါနည်းနည်းနည်းတည်နေတဲ့ဆိုတော့ဟုတ်ကဲ့ပါကျွန်တော်နောက်ထပ်သတင်းတစ်ခုနေနေတော့ကျွန်တော်အစောကြီးကကျွန်တော်တို့နှစ်ယောက်ပြောပြသွားတယ်ဗောနော်ဒါဘူဘန်နဲ့ပတ်သက်ပြီးအများပြည်သူကအရန်ကိုစိတ်ဝင်စားနေတဲ့အခြေအနေမှာရှိတယ်ပြီးတော့ဘူဘန်ကနေတဲ့လက်ရှိမှာဆိုရင်ဒါဒူးဥက္ကဋ္ဌရဲ့ဖြေချချက်ကသူတို့ဘူဘန်နဲ့တက်ဆိုင်မှုရှိဘူးဆိုပြီးတော့သဘောထားမဟုတ်ဘူးဆိုထုတ်ပြန်ချက်နဲ့ပတ်သက်ပြီးတော့လူတော်တော်များများကလည်းဝေဖန်ပြောဆိုနေကြပဲအဲ့ဒီသတင်းဥစ္စာလေးကိုလည်းကျွန်တော် 7 day ကကျန်ရွေးထားပါတယ်အဓိကညဘဟုဘန်ပေါ့နော်ထုတ်ပြန်လိုက်တဲ့အကြောင်းအရအပြည့်စုံကတော့ဒီမြန်မာနိုင်ငံတော်ဘဟုဘန်အနေနဲ့ဘန်လုပ်ငန်းနဲ့ငွေကြေးဆိုင်ရာကဏ္ဍတည်ငြိမ်စီရန်နဲ့နိုင်ငံတကာစံချိန်စံယုံများနဲ့ကန့်ညီမှုရှိစီရန်ဘန်များပေါ်စီမင်းစီကံထုတ်ပြန်ပြီးတော့ပေါ့နော်တင်ဆက်လျက်ရှိပါတယ်တဲ့ဘဟုဘန်ဒူဥက္ကဋ္ဌအနေနဲ့2019ခုနှစ်28ရက်နေ့ပေါ့နော်ဩဂတ်28ရက်နေ့ဒုတိယကြိမ်73ကြိမ်မြောက်ပြည်သူ့လွှတ်တော်အစည်းအဝေးမှာပြောကြားကြတာဆိုရင်တဲ့ဒီဘဟုဘန်ရည်တည်ချက်နဲ့ပြည့်ဝစွာကန့်ညီမှုရှိပါဘူးတဲ့မြန်မာနိုင်ငံဘဟုဘန်အနေနဲ့ဘန်လုပ်ငန်းများနဲ့လုပ်ငန်းရှင်များကြားနှိမ့်နှိုင်းတွဲဆောင်ဆွေးနွေးမှုတွေနဲ့တဲ့ပတ်သက်ရေးလဲဆက်လက်နှိမ့်နှိုင်းဆောင်ရွက်သွားပါမယ်ဆိုပြီးတော့ဒါထုတ်ပြန်ချက်မှာဖော်ပြထားရပြဟုတ်ပါတယ်ခင်ဗျာဒါဟိုဘိုဘန်ရည်တည်ချက်နဲ့ပြေဝစွာကိုက်ညီမှုဆိုတာကတော့ဘာကိုပြောချင်လဲဆိုတာတော့မသိဘူးဗျကျွန်တော်တို့ဒီဟာကတော့ဟိုမကိုက်ရင်လည်းမကိုက်ဘူးပဲဗျကိုက်ရင်လည်းကိုက်တယ်ပေါ့ပြေဝစွာမကိုက်ညီဘူးဆိုတာနည်းနည်းပဲလုံနေတာလားဆိုတာစကလုံးသုံးလုံးကလည်းနည်းတော့ဒါစိတ်ဝင်စားဖို့ကောင်းပါလေဗျဟုတ်ကဲ့ပါနောက်ထပ်သူဘိုဘန်ကထပ်ပြောတာကလက်ရှိဒီပုဂ္ဂလိကဘန်တွေနဲ့ပတ်သက်ပြီးတော့ဗောနော်လိုအပ်ချက်တွေရှိခဲ့ရင်လည်းသူ့အနေနဲ့အပြေဝဗောနော်ဒီသူကညီထောက်ပံ့ပေးသွားမယ်အများပြည်သူအတွက်မစိုးရိမ်ကြပါနဲ့ဆိုပြီးတော့ဒါထုတ်ပြန်သွားတာရှိတယ်ဗျဟုတ်ကဲ့ပါဒီလက်ရှိချိန်ဒီမှာဒါဟိုဘန်ကျွေးတွေပြန်မပေးနိုင်လို့ဘန်တွေကနေပြီးတော့လုပ်ငန်းတွေတိမ့်မယ်အိမ်တွေတိမ့်မယ်ခြံတွေတိမ့်မယ်ဆိုတဲ့ကိစ္စတွေကိုပေါ်မှာပတ်သက်ပြီးဆွေးနွေးဖို့ဆိုတဲ့ကိစ္စကိုဒါပြောဆိုလိုစီတဲ့သဘောပါဗျာဟုတ်ကဲ့ပါအဲ့ဒါနဲ့ပတ်သက်ပြီးတော့ဘန်လုပ်ငန်းရှင်ဒီတူဦးကလည်းပဲနော်ဟာပြောပြထားတော့ကျွန်တော်ပြောပြချင်ပါတယ်ကြိုးစားပါတယ်တဲ့အခုလိုအစီအစဉ်ကတော့စီးပွားရေးလည်းပြန်ကောင်းလာနိုင်မယ်ဆိုပြီးတော့ဒါဘိုဘန်ရဲ့ကြီးညာချက်နဲ့ပတ်သက်ပြီးတော့ကဘာရေသနာဘန်ကနေဒုတိယအုပ်ချုပ်မှုထိုက်တာဒေါက်တာလှကျွန်းကဒါပြန်လည်းပြောဆိုထားပါတယ်ဒီစက်တင်ဘာလကုန်ကန်းကစပြီးတော့ဒီအချွေးတွေပြန်သိမ်းမဲ့အစီအစဉ်ကိုဒါလုပ်ငန်းရှင်နေတာမကဘန်လောကတွေ့လဲဒါအခက်ခဲဖြစ်စီလဲဆိုပြီးတော့၎င်းဆက်လက်ပြောကြားထားရဗျဟုတ်ပါတယ်ညာကျွန်တော်တို့မြန်မာနိုင်ငံရဲ့ဘန်လုပ်ငန်းကဒါဒီနှစ်ပိုင်းမှာဆိုတဖြည်းဖြည်းနဲ့ဖွံ့ဖြိုးတိုးတက်လာတာပေါ့နော်ဒါပေမဲ့လက်ရှိအချိန်အထိကျွန်တော်တို့ဘန်ဒီမှာအပ်တဲ့အငွေဟာကျွန်တော်တို့ဒီစီးပွားဈေးကွက်တစ်ခုလုံးကိုထုတ်ပေးထားတဲ့ငွေရဲ့30ရာခိုင်နှုန်းဝန်းကျင်35ရာခိုင်နှုန်းလောက်ပဲရှိတယ်လို့ဒါနိုင်ငံတကာငွေကြေးရံမှုတွေဖွဲ့ထုတ်ပြန်ထားပါတယ်
ဒါကြောင့်မလို့ကျွန်တော်တို့ဒီဘန်ကြီးကနေပြီးတော့စီးပွားရေးကိုထိန်းချုပ်နိုင်စွမ်းကတော့တကယ်တမ်းပြောရင်30ရာခိုင်နှုန်းကတော့ကျွန်တော်တို့ဒါဟိုပြောရတော့ အင်ဖော်မေးရှင်းကလို့ခေါ်ပါဘောနော်ဘန်အုံးအုံးမပြုတ်ဘဲနဲ့ဒီတိုင်းရောင်းဝယ်ဖောက်ကားနေတဲ့ဈေးကွက်ကြီးရတော့ဒါ90ရာခိုင်နှုန်းရှိပါတယ်လက်ရှိအချိန်မှာဒါမြန်မာငွေကြီးနဲ့ပတ်သက်ရင်တော့ဒီလိုမျိုးအခြေအနေရှိတယ်ဆိုပြီးတော့ဒါနိုင်ငံငွေကြီးရေငုံကိုခဲရတော့ပြောထားတယ်အခုလက်ရှိအချိန်ထားမှာတော့ဘန်တွေကတော့သူတို့အကျက်တဲရောက်တယ်ဆိုပြီးပြောနေတာတော့ရှိနေတာပေါ့ဗျာ ဟုတ်ကဲ့ပါကျွန်တော်နောက်ထပ်သတင်းတစ်ပုတ်အနေနဲ့ပေါ့နော်ဘယ်သတင်းရွေးချယ်ထားလဲဆိုတော့ပြောပြပြောင်းပါဗျာဟုတ်ကဲ့ပါဒါရေငုံမျိုးတော့စီပင်ရပါတော့လက်ရှိမှာမော်တော်ယာဉ်တွေနဲ့ တရားမွေလှည့်လေဈေးရောင်းချအောင်များရေးယူမယ်ဆိုပြီးတော့ထုတ်ပြန်လိုက်ပါရဲ့ဟုတ်ကဲ့ပါဒါကတော့မနေ့ကဆိုရင်ကျွန်တော်ရေငုံမျိုးတော့စီပင်သားရဲ့ကော်မတီကလုပ်တဲ့သတင်းစာရှင်းလင်းပွဲမှာမျိုးတော်ဝန်ကပြောဆိုသွားတာလည်းဖြစ်တယ်ဗျဟုတ်ပါတယ်ခင်ဗျဒါစံတော်ချိန်သတင်းစာ 1992년에ပါတဲ့အတွက်1992년ချမှတ်နိုင်တဲ့ပုံမှန်၄ခုကိုထည့်သွင်းပြထန်းထားတယ်ဆိုပြီးတော့ဒါစီပင်ဥပဒေမှာရှိတဲ့ကိစ္စနဲ့သူကကန့်ညီပြီးပြောပြသွားတာပါဗျာဟုတ်ကဲ့ပါဒါဆိုရန်ကုန်မြို့တော့စီပင်သားရဲ့ကော်မတီကလမ်းဘေးဈေးသက်ရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုကတည်းကအသေးတစ်ခုထပ်မံချလိုက်တာဒီမူဝါဒအနေနဲ့ကပေါ့လက်ရှိမြေပြင်အခြေအနေမှာဘယ်လိုပုံစံမျိုးတွေထိတ်တန့
ပါဗျာနောက်ထပ်ကကျွန်တော်ထုံးတဲ့အတိုင်းပါဗျာအခုလက်ရှိမှာဆိုရင်ကျွန်တော်တို့ဒီရှမ်းပြည်နယ်မြောက်ပိုင်းမှာဆိုရင်တိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေကြအကျသားတိုက်ဆုံမှုတွေရှိတာတယ်ပြီးခဲ့တဲ့ရက်ပိုင်းတွင်းကဆိုရင်ဒါရက်သား9ဦးလက်နက်ကြီးထိမှန်ပြီးတော့တိုက်ဆုံခဲ့တယ်အဲ့လိုတိုက်ဆုံခဲ့တဲ့အပြင်မှာကလင်းငယ်လေးတူအပါဝင်ဖြစ်တဲ့ဘောတော့ကျွန်တော်လူမှုကွန
ဆိုတဲ့သတင်းကိုကျွန်တော်ရွေးချယ်ထားတယ်။အဓိကတော့ဒီ MNDAA ရဲ့ PNL အဖွဲ့တွေရာဆိုရင်ဒါဩဂတ်31ရက်နေ့နနက်9နာရီကနေ17နာရီထိဒီကုတ်ခိုင်မြို့နယ်နေပေါ့နော်။နယ်မြေကန်တရင်ဌာနချုပ်တွေကိုတဲ့နေရာနှစ်နေရာကနေလက်နက်ကြီးတွေနဲ့ပစ်ခတ်ပြီးတော့မော်ဟစ်စုကြီးကျေးရွာတင်ကြောက်ပောက်ခွဲတာကြောင့်ဒီအရသား5ဦးတေဆုံးခဲ့တယ်။ဒီလိုတေဆုံးခဲ့တဲ့လောက်ရာဆိုရင်ဒါမြောက်ပိုင်းမှာမေ3ဘွဲ့လုတ်ရဲဆိုပြီးတော့ဒါတက်မတော်ကတရားဝင်ထုတ်ပြန်လိုက်တယ်ဆိုတာဟုတ်ပါတယ်ခင်ဗျာဒီမဟာမိတ်မြောက်ပိုင်းမှာပြည်တက်ဖွဲ့တွေရတယ်တည်ဆုံသွားတဲ့သူတွေကိုကျွန်တော်တို့ဟိုဟာနင်းနာကြီးခင်းနာကြီးပြေးတယ်ဆိုတဲ့ပုံစံမျိုးနဲ့သွားပြီးလူတန်းနာတွေလည်းရှိနေပါတယ်အဲ့ဒီအချိန်မျိုးမှာဒါဟိုဘယ်ဘက်ကဖြစ်တယ်ဘယ်ဘက်ကဘုံဒီဖြစ်တယ်ဆိုတာတော့အခုတက်မတော်ဘက်ကတော့ထုတ်ပြန်လာပါပြီအဲဒီမြောက်ပိုင်းမှာမိတ်ဘက်ကတော့ဘယ်လိုထုတ်ပြန်အောင်လဲမသိသေးဘူးပေါ့ဗျာဟုတ်ကဲ့ပါဒီတက်မတော်ဘက်ကအနေနဲ့ပေါ့နော်ဒီ၅ဦးတည်ဆုံခဲ့တဲ့ဟာမြောက်ပိုင်းမှာမိတ်လက်ဖွဲ့လက်ချက်လို့ပြောဆိုထားတယ်တခြားဟာကျတော့ဒီတမတော်ဘက်ကဟိုအစိုးရဘက်နေခဲ့တဲ့ကြားကောက်လဲဒီဟာကလက်နက်ကြီးကြာခဲ့တယ်ပေါ့နော်ဟိုလက်နက်စပိုင်ရှင်ရှိတဲ့အဖွဲ့ဥစ္စာဆိုပြီးတော့လဲပြောဆိုထားတာဗျဟုတ်ကဲ့ပါခင်ဗျာဒါနောက်ဆုံးနေနဲ့ပေါ့နော်ကျွန်တော်ကာတွန်းပေါ့နော်ကျွန်တော်ရဲ့ဒီကာတွန်းစီစဉ်လေးမှာကျွန်တော်ဒီနေ့ရဗျာ The Voice ကစာမျက်နှာ၄ရက်ကာတွန်းလေးကျွန်တော်ရွေးထားတယ်ဗျာကာတွန်းဆရာမင်းထက်လူကဒါရေးထားတာပါဒီကာတွန်းလေးကိုရှုစားကြည့်ကြပါအောင်ဗျာဟုတ်ကဲ့ပါကျွန်တော်တို့ဒီကနေ့သတင်းစာပေါ်ဖတ်ဆန်များအစီအစဉ်တော့ဒီကာတွန်းလေးနဲ့ပဲအဆုံးသတ်လိုက်ပါစေ DVB ကိုကြည့်ရှုနေတဲ့ပရိသတ်တွေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ